တော့တခါမှတခါမှကိုကျွန်တော်ဟိုတပတ်အောင်ကျွန်တော်ခါမခွဲဘူးဗျာနှစ်လခွဲထားဆိုတော့စိတ်ထဲမှာနေရထိုင်မထိဘူးဗျာဒီနေ့ပြန်ပြီးအိမ်မှာကျွန်တော်လည်းကျော်သမီးနှစ်ယောက်ပဲကျန်ထောက်ဘုံကတော့မစိုးပါဘူးတော့ဖွင့်ယူကျွန်တော်ဒီနေ့အရန်ကို excited ဖြစ်နေပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ကတာမတီးရတာကျွန်တော်နှစ်လပြည့်တော့မယ်။ဆိုတော့ကျွန်တော်လက်ရှိဒီမှာအတ္တမရှိတော့ဘူး။အတ္တမရှိတော့ကျွန်တော်ဒီနေ့တက်တော့ short နေပြီးတော့ကတာဝယ်လိုက်တယ်ပေါ့နော်။ကတာရောက်ပါပြီ။ကတာရောက်ပါပြီ။ကျွန်တော်နာမကတာရောက်ပါပြီ။ဆိုတော့ဒီထဲမှာပြောတယ်လို one another လို့ပြောတယ်ပါကျွန်တော်ကတာပြန်ခံရတော့မယ်။ကျွန်တော်ဂီတာကိုစပြီးတော့ဒီတဲ့ကိုကကျွန်တော်တစ်ခါမှကိုကျွန်တော်ဟိုတပတ်အောင်ကျွန်တော်ခါမခွဲဘူးဗျာနှစ်လခွဲထားဆိုတော့စိတ်ထဲမှာနေရထိုင်မထိဘူးဗျာဒါဆိုတော့ဂီတာပြန်ရောက်ပြီးအရန်ပျော်နေတယ်ငွေရလို့ဖြစ်နေတယ်ဆိုတော့ပြီးကျွန်တော်ဂီတာကျွန်တော်အဘောစလုံးပြုတ်ပြမယ်နော်โอเคအားလုံးဆက်ကြည့်ပြပါအောင်โอเคကျွန်တော်ခုကတားလေးကိုကျွန်တော်အန်ပေါင်းစင်းလောက်ပေးပါမယ်ကျွန်တော်တက်တော့ short အမှားတာပေါ့နော်အစားတော့မနေ့ကရောက်ဖို့ပဲအာ delivery က not delivery ဖြစ်သွားတယ်ဆိုတော့ complete ဖြစ်သွားဆိုတော့ကျွန်တော်ဒီနေ့မှရောက်တယ်ဒီနေ့နေ့ကမှရောက်တယ်နော်အဲဆိုတော့စပြီးတော့ဖောက်လိုက်မယ見えたで今ちょっとね、ちょっと2日は来ちゃう。はい、どうも。頭もまだ無そうば。あと吹いて。チーバイ。ဒီလိုမျိုးအောင်တိတ်တိတ်တိတ်ကြတာโอเคဟုတ်ကဲ့ထွက်လာကြတယ်လို့ကိုထွက်လာပါတော့အိတ်ပါထည့်မိထားတယ်အိတ်လေးပါထည့်မိထားတယ်ဗျာတော့ဖွင့်ကြည့်လိုက်ပြောတယ်ရာအတက်ကတော့ကျိုးညှိပြီလားဟာဒီဒါကြည့်နေမှာဆိုရင်ဒါထိုင်းရညီကိုလေးဆိုရင်တော့ဒါအလွယ်တူဝယ်လို့ရတယ်အာဘတ်1500ကျော်ကျော်လေးပဲကြားတယ်ဒါသူ့ရဲ့ဒီ free pay တဲ့စာရေးပါဆိုတော့เนาะအဆင်ပြေတယ်ဘာလဲလွတ်တယ်ပြီးတော့ဒီ flat တန်လည်းပပလေးအဆင်ပြေတယ်ပြီးတော့ဒီကျိုးလေးကလည်းလောကအနိုင်ကလေး
တကယ်ဗျာကျွန်တော်ခုနပြောလို့ပဲလေကျွန်တော်ဂီတာမတီးရတာနှစ်လလောက်ရှိပြီနှစ်လလောက်လောက်ရှိပြီကျွန်တော်ဘန်ကောက်မှာအခြေတစ်ခုကြာဖို့အတွက်အခြေတစ်ခုစောင့်နေတော့လေဂီတာမတီးဖြစ်ဘူးလက်ကအတ္တမကြီးလည်းမရှိတော့ဘူးဂီတာနဲ့ပတ်သက်ပြီးတော့မမေ့တာဆိုလို့ကျွန်တော်တင်နန်းသားကအလုံးပေါင်း2300ကျော်ရှိရပါတော့2400နေပါရှိရ။အဲဒီနေ့ကိုအယောက်20 30 50ပေါ့နော်ခါကျတဲ့လူများတာပေါ့။လာပြီးတော့ဆက်စစ်ခိုင်းတဲ့ဥစားလေးတွေကကျွန်တော်ဒီစာသိပြပြန်လို့ဖြစ်နေတာဗျာ။ဟိုကိုယ်တိုင်းမတီးဖြစ်တော့ဘဲနဲ့ဟိုအုံနောက်နေပဲမှတ်နိုင်တော့တယ်။တွေးနိုင်တော့တယ်ပေါ့နော်အဲ့လိုဖြစ်နေတာ။အခုတကယ်စိတ်တိုင်းကျပြန်တီးရခိုင်းရခိုင်းကြတာခိုင်းရတော့စိတ်ထဲမှာပျော်တော်လို့ဝမ်းနေတယ်လို့လို့ဖြစ်နေ။အကျတော့ဒါကိုဝယ်ဖို့လိုက်ရှာတော့အာဒီတက်တက်ရှော့မှာကြတာအများကြီးပဲအစားအစားရှိရပါတော့ကျွန်တော်ကတွဲပြီးရေမကြိုက်တွဲပြီးဆိုတော့ဗျာဘယ်လိုမျိုးလဲဆိုတော့ဒါတလုံးကြီးလို့ခေါ်တယ်ဗျာဒါစတီကြီးကိုမှတလုံးကြီးလို့ခေါ်တယ်တွဲကြီးကျတော့ဒီ3ခုလုံးတွဲထားတာလေအတွဲကြီးတွေကတလုံးပြတ်တိုင်းအကုန်လုံးတွဲလုံးပြတ်တာဗျာအဲ့ဒါကျွန်တော်မကြိုက်ဘူးဒါကြတော့အေကြီးလေးပါတယ်မြန်မာငွေလေးဆိုတသိန်းခွဲကျော်လောက်တသိန်းခွဲကျော်လောက်လေးပဲကြာတယ်အဲ့ဒါမြန်မာငွေတသိန်းခွဲတော့ဗောနော်တကယ်တမ်းမြန်မာငွေရကနေကတော့လိုမျိုး35 45ဆိုရင်ဒါဆိုရင်ဆက်လာပဲကြာ9000 8000လောက်ပဲကြာso tariga eine rome nigle lemno lapi hoi ga chami de tong jati de eile go teng lan de dane tne simpie ye la mie le yo ni kong ye la din chot to la kho o ma myo lin jak le ga ye ya စိတ်ပဇက်လေးတွေကိုဖြစ်လာThank you.
ုံးနေကြည့်ပြီးတဲ့ကျေးဇူးအများကြီးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်။အဲကျွန်တော်နောက်ရကြရင် gradually လေးပြန်ပြီးတင်ပေးမယ်။အာ gradually နဲ့ပတ်သက်တဲ့အကြောင်းလေးပြန် share လုပ်ပေးမယ်ပေါ့နော်။အခုတော့ကျွန်တော်အရန်ပျော်နေပါမပြောပြတတ်ဘူးဗျာ။စိတ်ထဲမှာကျွန်တော်ဒါဆိုတော့အားလုံးပဲပါမယ်။